ကိုဆောင်တော်မူသောဘုရားရှင်ရဲ့ခြေစဥ်တော်ကိုချီးမွမ်းပါတယ်။ကျွန်တော်တို့အသက်တာမှာအခက်ခဲတွေဒုက္ခတွေကြုံတွေ့ရခါတိုင်းသံဃာတော်အုပ်ကိုခေါ်ဘူးပါပဲ။ကျွန်တော်မနေ့နှစ်မပြည့်သေးတဲ့တားလေးတူရှိတယ်။သူမကြောက်နိုင်တဲ့အရာသူခက်ခဲနေတဲ့အရာဆိုရင်ပပားရေးတားလေးလောက်ပေးပါအောင်လို့အမြဲတမ်းအခုညတားလေးရှိပါ ဒီနေ့နုဘတ်တော်စဉ်စားဆင်ကျင်ဘုရားအခြေပြုကျမ်းချက်ဖတ်ပါမယ်။118ခုမြောက်သောစာလံပိုက်ငယ်9မှ6။ငါသည်ချင်းမြောင်းရထဲကသာဝရဘုရားကိုခေါ်၍သာဝရဘုရားသည်ကြေဝွန်သောအရက်ထဲသို့ twinning တို့ဤ။လူမျိုးတော်ရဲ့ဒုတိယမြောက်ရှင်ပြန်ဖြစ်တဲ့ဓဝိတ်မင်းကြီးတည့်တေခံထားတဲ့ကျမ်းချက်ဖြစ်ပါတယ်။သူချင်းမြောင်းရအရက်ထဲမှရောက်နေတဲ့အချိန် သူကိုကျေဝန်းတဲ့အရက်အแทးကိုဖရာက twin ပေးတယ်သူတဖြစ်တော့သူဖရာကိုခေါ်တဲ့အဲ့အတွက်ကြောင့်ဖရာဟာသူ့ကိုကျေဝန်းကျင်းမြောင်းရအရက်အแทးကနေကျေဝန်းရအရက်အแทးကိုပို့ဆောင်ပေးပါတယ်အဲ့တော့ဒီနေ့ကျွန်တော်ရဲ့အသက်တာမှာရင်ဆိုင်ကြုံတွေ့နေရတဲ့အခက်ခဲတွေပြဿနာတွေကျွန်တော်ရဲ့မိသားစုတွေကျွန်တော်ရဲ့အတိုင်ဝန်းကျွန်တော်ရဲ့တိုင်းနိုင်ငံ ကျွန်တော်တို့ရဲ့ကဘာကြီးအစရှိသဖြင့်ကျွန်တော်တို့ရင်ဆိုင်နေရတဲ့အခက်အခဲများသူတို့ဖြစ်တော့ကျွန်တော်တို့ကျင်းမြောင်းတဲ့နေရာတဲကိုရောက်ရှိနေတဲ့အချိန်ခါမှာဖ я းကိုခေါ်တဲ့အခါဖ я းဟာကျေဝွန်သောရက်ထဲကိုပို့ဆောင်ပေးတဲ့ဖ я းဖြစ်ပါတယ်အဲ့တော့ဒီနေရာမှာခေါ်ခြင်းကိုကျွန်တော်တို့ဒီနေ့စဉ်စားဆင်ခြင်းနှစ်ကုံးသွင်းဖို့လုပ်အပ်ပါတယ်ကျွန်တော်တို့ဒုက္ခအခက်အခဲရောက်တဲ့အခါဘသူကိုခေါ်သလဲ ดังกล่าวမျိုးขอตเลยဒီณ็จစဉ်းစားပို့လာရှိပါတယ်ดาวိမင်းကြီးကတော့သူကျင်းမြောင်းရအရက်ထဲมายောက်နေတဲ့အချိန်သာဝရဘုရားကိုခစ်ခေါ်ပါတယ်အဲ့ဒီအတွက်သာဝရဘုရားဟာသူ့ကိုကျယ်ဝန်းရအရက်ထဲကိုပို့ဆောင်ပေးတယ်အဲ့တော့ဒီနေ့ကျွန်တော်တို့အသက်တာမှာကျွန်တော်တို့ရင်ဆိုင်နေရတဲ့အခက်ခဲတွေကိုအောင်မြင်စွာကျော်လွှားနိုင်ဖို့ ချင်းနေတဲ့နေရာကနေကျယ်ဝန်းတဲ့ရပ်စီကိုရောက်ဖို့ဘလို့စိတ်ထားမျိုးနဲ့ခေါ်ရမှာကြီးအချက်၃ချက်ပေါ်မှာမူတည်ပြီးခေါ်ချင်းပေါ်မှာစဉ်းစားဆင်ခြင်ဖို့ဖြစ်တယ်ပထမတစ်ချက်ကတော့ယုံကြည်ခြင်းဖြင့်ခေါ်ခြင်းကျွန်တော်တမန်စာထဲမှာတွေ့ရတဲ့ဓမ္မရာဇဝင်တတ္တယဆောင်အခန်းကြီး88မှာဘုသူအကြောင်းတွေ့ရခဲ့ဆိုတော့ prophet eleya နဲ့ဘာက prophet 650တို့ကရမေကတောင်ပေါ်မှာပညာပြိုင်နေဖြစ်ပြက်ပဲဖြစ်တယ်။တမီးအားဖြင့်တော့ဘယ်သူကိုးကွယ်တဲ့ဘုရားရှင်ကစစ်မှန်တဲ့ဘုရားဖြစ်တယ်လေဆိုတာကိုရှင်းပြိုင်နဲ့အဖြစ်ပြခဲ့ခဲ့ဖြစ်ပါတယ်။ဒါကျွန်တော်တို့သိပြီးသားပဲ။ဘာကဘုရားကိုးကွယ်တဲ့ဘာက prophet တွေဟာရှေးဥူးစွာ သူတို့ရည်မျိုးစုံနဲ့ခစ်ခေါ်တယ်တို့တော့မကြားဘူးပြန်မထူးဘူးဒီညမှာပရောဖက်ကြီးအေလိယားကတော့ဓမ္မရာဇဝင်တတိယအဆောင်ခန်းကြီး78အငယ်38မှာအိုးထာရဘုရားကိုတော်သည်ထာဝရအရှင်ဘုရားသခင်ဖြစ်တော်မူကြောင်းကိုကောင်းဣကုတို့စိတ်သဘောကိုပြောင်းလဲစေတော်မူမိအကြောင်းကိုကောင်းသူတို့သည်တိစေခြင်းကကျွန်ုပ်စကားကိုနားထောင်တော်မူပါ น่าถอนตัวหมู่บ่าหุสุต้านได้อีโปรเฟทเอเกียฮาตู้แห่ยกได้อาคาม่ายิบรินปาปาเรมาจုံตู้เดเยริဖြည့်เดทင်းနေยစ်တွေအားကုန်ကိုရေတွေဆူွှဲနေအောင်လုပ်ပြီးမှကောင်းငင်ကနေမီးကြအောင်ဖះကိုတောင်းတယ်အဲ့တော့သူ့ရဲ့တောင်းခြင်းမှာပါပါသလဲဆိုတော့ယုံကြည်ခြင်းပါတယ်ဆိုတော့တွေ့ရတယ်အဲ့တော့ဒီနေ့ကျွန်တော်တို့ခြင်းမြောင်းရအရက်แท้มาရှိနေတဲ့အချိန်ကာလမှာ ကျေဝုံးရရရဲသေးကိုခေါ်သွင်းဖို့ရာကျွန်တော်တို့ရဲ့တောင်းလျှောက်တပ်တန်လေးကျွန်တော်တို့ရဲ့ခေါ်ဆောင်နေတဲ့မှာယုံကြည်ခြင်းပါလို့လို့ရဲဆိုတာကိုရှေဥစွာစင်စ้ารင်ချင်းနှကုံးသွင်းဖို့ဖြစ်ပါတယ်။ဒုတိယတစ်ချက်ကတော့မျှော်ကင်ခြင်းဖြင့်ခေါ်ခြင်းဒါကြောင့်တော့ဖြင့်ဓမ္မရာဆိုရင်ပထမဆောင်ခန်းကြီး၁အငယ်910မှာတွေ့ရပါတယ်။ရှိသောမျိုး၌စားတော့နေကြသောနောက် ေဘြဟိအေဂိယသည့်သာရဗျာအိန္ဒိုတိုင်နာမှာထိုင်စဉ်ဟာနသည့်ညှိုးငယ်သောစိတ်နှင်ထား၍မျက်ရည်များစွာကျခဲ့သာရဗျာကိုဆုတောင်းတေကာအိုကောင်းကင်ဘုံချေရှင်သာရဗျာကိုတော်၏ဇုံမကိုမေ့လျော့တော်မမူဘဲကိုတော်၏ဇုံမဤဆင်းရဲခြင်းကိုကြိရှုအောင်မဲ့သည်ဖြင့်တားရောက်ကြကိုပ ेद နာတော်မူခင်တို့ဤသဘင်ရိတ်ချင်းကိုအကင်းမပြုတသက်လုံးသာရဗျာ၏ဇုံဖြစ်စေခြင်းကဇုံအပ်ပါမည်ဟုဂတိ သက်စာပြုတ်လေရှင်းရခင်နှောင်းကလူယောက်ျားနဲ့သူမိန်းမပေါင်းဖက်ပြီးရင်သွေးရတနာမရလို့ရှိရင်အဲ့ဒီအမျိုးသမီးဟာတကယ်ပဲသူ့ပဝန်းချင်းမှာနေရတာကြင်ကြပ်ပါတယ်အပြစ်ရှိတဲ့အတွက်ကြောင့်မြုံနေတယ်ဆိုပြီးမှအချားသူတွေ ਨੇ ဒန်းတူတတ်မှတ်ခြင်းမခံရတဲ့အပြင်ကဲ့ရဲ့ရှုံချခြင်းကိုခံရတဲ့ခေကာလာဖြစ်ပါ ဒါကြောင့်ဒီမှာဟာနာကတူမရဲ့ဆင်းရဲခြင်းကိုတွန်းထားတယ်။သူကျဉ်ကျပ်နေတဲ့သူများမိသားစုတွေတားသမီးတွေနဲ့ပျော်နေရတဲ့အချိန်သူ့ကိုယ်တော့ဖြစ်ရင်အမျိုးမကြီးဆိုပြီးမှလူတွေကဝိုင်းကြည့်ပြီးအထင်သေးခဲ့ရတဲ့အကြည့်တွေနဲ့ကြီးခြင်းကိုခံရတဲ့ခါမှာတကယ်ပဲသူ့အတိုက်ဝွန်မှာသူ့အတွက်နေရတာကျဉ်မြောင်းရရအသက်ထမ်းရှိနေတယ်။အဲ့ဒီတော့ကြောင့်သူဟာပြိမ့်မှန်တော်မှာတွားပြီးစွတ်တောင်းတယ်။ဖျားကိုခေါ်တယ် เออตูพญาကိုခေါ်တဲ့ခေါ်ခြင်းနဲ့မှာပါပါတည်းလဲဆိုတော့မျှော်ကြင်ခြင်းဆိုတဲ့အရာပါတယ်ဆိုတာကိုတွေ့ရတယ်မြုံနေတဲ့တူမဘယ်လိုပဲစူးစားစူးစားလူရဲ့စူးစားအထောက်မှုနဲ့ယဉ်သွေးမရနိုင်တော့တဲ့ဘဝအဲ့ဒီဘဝကနေလွတ်မြောက်ဖို့ရာအခွင့်အလမ်းတနည်းဖြင့်ခြင်းသို့ရက်ကနေကျေသို့ရက်ကိုရောက်စေနိုင်တာဖျားတပါဘဲရှိတယ်ဆိုတာကိုတူ သိတယ်ဒါကြောင့်အဲ့ဒီဖုရားကိုမျှော်လင့်ပြီးမှသူခေါ်တယ်သူရဆင်းရဲခြင်းကိုအောက်မိပါတကယ်ပဲကျွန်တော်တို့အဲ့ဒီဓမ္မရာစဉ်ပထမအဆောင်ခန်းကြီး၁အငယ်၃၀၁၁နောက်ပိုင်းကိုဖတ်တဲ့အခါမှာဖုရားကသူ့ကိုခေါ်တဲ့အခါမှာမျှော်ကင်ချင်းပါတဲ့အတွက်ကြောင့်ဒီအမျိုးသမီးဟာနာရဲ့ခေါ်ခြင်းတနည်းအားဖြင့်ဒီအမျိုးသမီးဟာနာ ကြုံတွေ့နေရတဲ့ကြင်မြောင်းရာရတဲ့ကနေသူ့ကိုသားဖွာရခြင်းအခွင့်ဆိုတဲ့ကျယ်ဝန်းသောအရာစီကိုပို့ဆောင်ပေးတယ်ဆိုတာကိုတွေ့ရပါတယ်။ဒါကြောင့်ချစ်တော်ညီကိုမှောင်မတို့ကျွန်တော်တို့ရဲ့အသက်တာထဲမှာဆင်းရဲဒုက္ခကျွန်တော်တို့ရဲ့တွေ့ကြုံနေရတဲ့စက်တင်းနေတဲ့အမှုရာတွေထဲမှာကျွန်တော်တို့ဘုရားသခင်ကိုမျှော်ငင့်ခြင်းနဲ့ခေါ်ကြရအောင်။ကျွန်တော်ဒုတိယအချက်အနေနဲ့ခွန်အားပေးပါတယ်။ တတိယနေ့နောက်ဆုံးတစ်ချက်အနေနဲ့ကတော့ချစ်ချင်းဖြင့်ခေါ်ခြင်း။စောကဖတ်သွားတဲ့အခြေပြုကြမ်းကျက်ထဲကဒါဝိမင်းကြီးရဲ့အသက်တာကိုကြည့်တဲ့အခါမှာလူငယ်လေးတယောက်ဖခင်ကြီးကအကိုလေးကိုအစာပို့ဖို့အတွက်သွားရင်းကနေရန်သူဖိကတိတူရဲကောင်းဖြစ်တဲ့ဂေါကရယကိုအနိုင်တိုက်ခတ်ရာကနေဘဝကတစ်စစ်ချိုးပြောင်းသွားတယ် သူနိုင်ငံကိုကောင်းအောင်လုပ်ဖို့အတွက်စူးစားပြင်မဲ့ရှင်ဘီယန်ရှော့ဂုရဲ့တတ်ဖြတ်ခြင်းအညိုတေထားခြင်းရံညိုးဖွဲ့ခြင်းကိုခံရတဲ့အခါမှာပြေးနေရတယ်။တိုင်းပြည်ရဲကနေအပြင်ထွက်ပြေးရသူကိုတိုင်းပြည်ထဲမှာနေရမျိုးစုံကိုသူရွှေ့ပြောင်းပြီးမှအဲ့ဒီရှော့ဂုမင်းကြီးရဲ့လက်ထက်ကနေကမြအောင်ပြေးရတယ်။ကျင်းတဲ့အရက်ကျင်းမြောင်းတဲ့အရက်ထဲကိုသူရောက်နေတယ်။ နာတကောက်ကောင်းတာလုံနေတာတော့မှဘာကြောင့်ကျင်းတဲ့အရက်သေးရောက်နေကြလဲဆိုပြီးဖះကိုအချစ်မရောခဲ့ဘူးသူ့ရဲ့ခေါ်တာနေသူ့ရဲ့အော်တာနေသည်မှာပါပါတဲ့လေဆိုတော့ချစ်ချင်းမေတ္တာဖះကိုချစ်တဲ့အချစ်ပါတယ်ဆိုတာကိုတွေ့ရတယ်ဒါကြောင့်လည်းသူဆက်ဆိုတဲ့စာကန်ကျမ်းတကြမ်းလုံးမှာဖះသခင်ရဲ့ကောက်မြတ်ချင်းဖះသခင်ကိုသူကောက်ချစ်ကြောင်ဖះကသူ့ကိုဘလောက်ချစ်ကြောင်ဆိုတာကိုအပြန်ငါရေးဖွဲ့ထားတာကိုတွေ့ရတယ် အဲ့တော့ဒါဝိမင်းကြီးရဲ့အသက်တာကိုကြည့်တဲ့အခါမှာဒါဝိမင်းကြီးဟာဖခင်ကိုခေါ်တဲ့အခါချစ်ချင်းမေတ္တာပါတယ်ဆိုတာကိုတွေ့ရ။အဲ့တော့ဒီနေ့ချစ်တော်ညီကောင်မတော်အသက်တရာမနေရအမှုတရာပွေရဆိုတဲ့လောကကြီးထဲမှာကျွန်တော်တို့တွေဒုက္ခအခက်ခဲတွေတွေ့ကြုံရင်ဆိုင်ရပါတယ်။အဲ့ဒီဒုက္ခအခက်ခဲတွေတွေ့ကြုံရင်ဆိုင်ရတဲ့အခါတိုင်းကျွန်တော်တို့တွေမမေ့ဖို့က ကျွန်တော်တို့ဘက်မှာရှိနေတဲ့ထาวရဘုရားကိုခေါ်ဖို့လုပ်ပါလေငငယ်လုံးကတငယ်ချင်းတွေတယောက်နဲ့တယောက်စတဲ့တက်တယ်အဖေခေါ်မှရင်မုံဘူးမရဘူးနော်မှန်ပါလေစစ်မှန်တဲ့ဖခင်ဖြစ်တဲ့သမီးတော်ဘုရားကိုအော်ဟစ်ခေါ်တဲ့ခါမှာအဲ့ဒီဘုရားဟာကျွန်တော်တို့ဘက်မှာရှိတဲ့တွေ့ကြောက်ကျွန်တော်တို့ကိုကျင်းမြောင်းရအရက်သေးကနေကျယ်ဝန်းရအရက်သေးကိုထုတ်ဆောင်ပေးနိုင်ပါ အဲ့ဒီလိုပဲကျွန်တော်တို့ခေါ်တဲ့အခါမှာကျွန်တော်တို့ရဲ့ခေါ်ခြင်းနဲ့မှာအေဗီယာကဲ့သို့ယုံကြည်ခြင်းဟာနာကဲ့သို့မျှော်ကင်ခြင်းနဲ့ခေါ်ခြင်းဒါဝိတ်မင်းကြီးကဲ့သို့ဖျားကိုချစ်ရခေါ်ခြင်းအားဖြင့်ယနေ့ကျွန်တော်တို့ယဉ်ဆိုင်နေရတဲ့ခြင်းမြောင်းရအရက်တွေကနေကျယ်ဝန်းရအရစီတို့ရောက်အောင်ကျွန်တော်တို့သွားဖို့ဖြစ်ပါတယ်အဲ့တော့လာမယ့်နေ့ရက်များမှာကျွန်တော်တို့ဒီနေ့စဉ်စားဆင်ခြင်ခဲ့တဲ့အတိုင်းပဲ ဖះကိုယုံကြည်မြော်ကဲချစ်ရဲ့အော်ခေါ်ခြင်းအပြင်ကျဲဝန်းသောအရတ်တို့ယောက်ကြသောယုံကြည်သူညီကိုမောင်မတစ်ယောက်စီတိုင်းဖြစ်ပေါ်ရာနှုတ်ပတ်တော်အပြင်ဝေင့တိုက်တွန်းပါတယ်သင်တို့အားလုံးပေါ်သူဖះခင်ကောင်းချီးပေးပါစေ